ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်နဲ့ထိုင်းဝန်ကြီးချုပ်တို့ရဲ့ပြောဆိုမှုပေါက်ကြားပြီးနောက်ဒုတိယအကြီးဆုံးညွန့်ပေါင်းပါတီနှုတ်ထွက်သွားတာကြောင့်ဝန်ကြီးချုပ်ပေထောင်တန်ရဲ့အစိုးရအဖွဲ့အန်နီရဲ့ကြုံတွေ့နေရပါတယ်။ United Thai Nation ချာထိုင်းနဲ့ Democrat ပါတီတို့ကလည်းနှုတ်ထွက်ဖို့စဉ်းစားနေကြပါတယ်။သူတို့သာနှုတ်ထွက်ခဲ့ရင်အယုံကြည်မရှိအဆိုတင်သွင်းခံရတာတို့မဟုတ်ရွေးကောက်ပွဲအသစ်ကျင်းပရတာမျိုးတွေဖြစ်လာနိုင်ပါတယ်။ထိုင်းပြည်သူလူထုရဲ့ဒေါသတွေကြီးထွားလာနေပြီးဆန္ဒပြသူတွေကသူမကိုယာဒူးကနေနှုတ်ထွက်ဖို့တောင်းဆိုနေကြသလိုအမျိုးသားလုံခြုံရေးကိုစီမံခန့်ခွဲရမှာအမှားယွင်းတွေရှိတယ်လို့ဆွဆွဲနေကြပါတယ်။ကမ္ဘောဒီးယားနဲ့နယ်စပ်တင်းမာမှုတွေမြင့်တက်လာနေပါတယ်။ကမ္ဘောဒီးယားဘက်ကထိုင်းအသီးနှံမီဒီယာနဲ့လျှက်စစ်တအားတင်သွင်းမှုတွေကိုပိတ်ပင်လိုက်ချိန်မှာအနှမ်းဝင်မှာလည်းထောင်နဲ့ချီတဲ့လူတွေစုဝေးဆန္ဒပြခဲ့ကြပါတယ်။ညွန့်ပေါင်းမဟာမိတ်တွေစွန့်ခွာသွားကြပြီးဆန္ဒပြပွဲတွေလည်းပုံမများပြားလာတာကြောင့်ထိုင်းနိုင်ငံဟာဒီနှစ်ကုန်ပိုင်းမှာဝန်ကြီးချုပ်အသစ်တဦးရရှိတာသို့မဟုတ်ရွေးကောက်ပွဲအသစ်ကျင်းပရတာမျိုးတွေဖြစ်လာနိုင်ပါတယ်။